ပင်လောင်မြို့နယ်ကရွာမထိမ့်မင်းစီစုံကုန်းတစ်မာကုန်းဈေးကုန်းစတဲ့923ရွာဟာပေါင်းလောင်းမြေဝန်းတစ်ချောင်းမှာရှိခဲ့တဲ့ကျေးရွာတွေဖြစ်ပါတယ်။ပေါင်းလောင်းမြေပေါ်မှာအထက်ပေါင်းလောင်းနဲ့အောက်ပေါင်းလောင်းဆိုပြီးရေအားလက်စစ်စီမံကိန်းအတွက်ရေကာတာတွေဆောက်လုပ်တဲ့အခါမှာအဲ့ဒီကျေးရွာတွေကရွေလမ်းမမှုဖြစ်နိုင်တဲ့နေရာတွေမှာရှိတာကြောင့်မူလနေရာကနေ9မိုင်လောက်ဝေးတဲ့ပင်လောင်ပြင်မနာလမ်းမဘေးမှာပြန်လည်နေရာချထားပေးတာဖြစ်ပါတယ်။ပင်လောင်ပြင်မနာလမ်းမကြီးရဲ့ဘေးကနေကြည့်လိုက်ရင်ရှမ်းတောင်တန်းကြီးတွေအောက်မှာတစ်ပင်မရှိလွင်နီးခေါင်ပြင်လွင်ပြင်လိုနေရာမျိုးမှာနေရာချထားပေးတဲ့အတွက်ကြေးရသားတွေပြောပြချက်အရလုတ်ကန်စားတော့လို့မဖြစ်နိုင်တဲ့မြေနေရာမျိုးဖြစ်ပါတယ်။ရွာသားတွေကသူတို့ပြောင်းရွှေ့လို့ရတဲ့ငွေနဲ့အိမ်သစ်တွေပြန်ဆောက်ထားတာကိုလည်းတွေ့ရပါတယ်။ဖောက်လက်ဆဖုံထူထူတောင်တက်မွေးလင်းမွေးကောက်လမ်းတွေရဲ့ဘေးမှာနေအိမ်သစ်တွေဟာနေရာဒီအပူဒဏ်အောက်မှာကြေးရတွေ့ရလို့မြင်ကွင်းမျိုးမဟုတ်ပဲယာယီရွှေ့ပြောင်းနေထိုင်ကြတဲ့မြင်ကွင်းလိုဖြစ်နေပါတယ်။ဘာမှလုပ်ငန်းကိန်းကနေရအဆင်ပြေတယ်ဒီမှာဆိုတော့တောတောင်တွေကမခုတ်ရဘူးပေါ့လေအဲ့လိုမျိုးပြောတော့ရွာဟောင်းမလေးပြန်ခုတ်ကြတယ်ရွာဟောင်းမပြန်ခုတ်တော့ခါကြတော့ရွာဟောင်းမလုပ်ငန်းလေးတွေရှိတယ်လုပ်ငန်းလေးတွေရှိတော့ရွာဟောင်းမပဲပြန်ပြီးတော့နေကျင်ကြတယ်ဒီမှာဆိုလို့ရှိရင်ခက်ခဲလေးနဲ့ရေတွေနဲ့ပတ်သက်တဲ့အလုပ်ငန်းကိန်းကနေကြာတယ်အဆင်မပြေဘူးအဲ့လိုမျိုးတွေဖြစ်ပြီးတော့ရွာဟောင်းမပြန်နေကုန်ကြတာပါအထက်ပေါင်းလောင်းရေအားလက်စစ်စီမံကိန်းကိုလျှက်စစ်စွမ်းအောင်ဝန်ကြီးဌာနက2005ခုခေတ်ကတည်းကတိစောက်ခဲ့ပြီး2015ခုနှစ်မှာနေပြည်တော်တိုင်းဒေသကြီးအတွက်လျှက်စစ်စွမ်းရင်ဖြန့်ဝေပေးမှာဖြစ်ပါတယ်။ပြောင်းရွှေ့လိုက်ရတဲ့ကျေးရွာ23ရွာမှာအင်ရှေ1600အင်အောင်စု3000ကျော်ရှိပြီးလူရေ8000ကျော်လောက်ရှိပါတယ်။လက်ရှိနေရာအသစ်မှာတောက်သုံးရေခက်ခဲရှိပါတယ်။ရွာသားတွေကတဘာဝရှုံမြောင်တွေကစီးစစ်တဲ့ရေတွေကိုပဲတုံးဆဲနေရတာပါ။အခုလိုအချိန်မှာနေရာအသစ်မှာရာသီဥတုပူပြင်းပြီးရေခန်းချောက်လာတဲ့အတွက်တောက်သုံးရေခက်ခဲရှိနေပါတယ်။ဒါကြောင့်ကြေးရွာသားတွေကငကုတ်ကြေးရွာတွေမှာပြန်လည်အခြေချသူတွေတဖြည်းဖြည်းများလာနေပါတယ်။မူလကြေးရွာတွေကိုပြန်ပြောင်းနေကြတဲ့အထက်မှာထိမင်းနဲ့အုံးရှိကုန်းကြေးရွာသားတွေအများဆုံးဖြစ်ပါတယ်။ခုရေမတန့်လာလည်းမရှိတော့ဘူး။ရေငက်လို့လည်းရွာဟောင်းကပြန်ကုန်။နတ်ဆက်ကဲဆိုရေမရှိလို့တလလို့လည်းရေမရောက်ဘူး။ဘယ်ကမှလည်းဆက်သွယ်လို့မရဘူး။ဆင်းရဲလည်းလို့အခုကြီးတွေအသက်ကြီးတွေဆိုရင်6ထဲမှာသွားမခံနိုင်ဘူး။ဆိုင်ကယ်ရှိတဲ့ဆိုင်ကယ်နဲ့မောင်းပြီးသွားနိုင်တယ်။အဆက်မရှိအခုကြီးအဖားကြီးတွေကျတော့သူတို့ကုန်းနဲ့တအောက်ထဲမှာခံနိုင်။အဲ့တော့ရင်နဲ့ခံပြီးတော့ရွာတိတ်မှမနေဘူးသူတို့တွေရွာဟောက်ကိုပြန်ချပြီရွာပြက်မယ်နောက်ဆုံးဒါတွေကိုသူတို့အချိန်မီမတားနိုင်ရွာပြက်တယ်အဲ့တော့ကျမတို့ကမဖြစ်စေချင်ဘူးတီထားတဲ့ရွာကိုတီစေချင်တယ်ရေလိုတော့အတိအကျသူတို့လုတ်ပေးရင်တော့ကောင်းတာပေါ့ကျွန်တော်တို့ဒေသမှာကျွန်တော်တို့တောင်ရဆက်ပြီးမှုနဲ့အတမူဝင်ကြောင်ပြကြရတာလေပြီးတော့ကျွန်တော်တို့မနှစ်ကတုန်းကဆိုရင်လည်းသူတို့ရွှေပြောင်းချင်းကိုလည်းသူတို့ကအတိအကျမတတ်မှတ်ပဲနဲ့ကျွန်တော်စိုက်ပြုံးမဲ့အချိန်ကြမှာသူတို့ကပြန်စိုက်ပြုံးမဲ့အချိန်ကြမှာသူတို့ကကမန်ကနိုင်းကောက်ပြီးတော့မှရွှေခိုင်းတယ်ပွင့်လင်းရသည်မဟုတ်ပဲနဲ့မူရင်းမှာရှိခိုင်းတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကစိုက်ပြိုးဖို့အတွက်ကိုခုတ်ထွေရှင်းလင်းထားပြီးမျိုးတွေပါတယ်ထားရတယ်ပေါ့နော်အဲ့ဒီမှာတို့ကရွှေ့ခိုင်းလိုက်တယ်ရွှေ့ခိုင်းလိုက်တဲ့တော့ကျွန်တော်တို့လုံးဝစိုက်ပြိုးမှုတွေမပြုလုပ်ခဲ့ရအောင်ယခုလည်းကျွန်တော်တို့ပြန်လည်ပြီးစိုက်ပြိုးမဲ့အချိန်ကိုရောက်ရှိနေပြီယခုချိန်ဒီကိုလည်းတို့လုံးဝမှပြန်လည်ဖော်ထုတ်ပေးမယ်ဆိုပြီးလုံးဝဖော်ထုတ်ပေးမှုမရှိဘူးသတ်မှတ်ပေးမှုတွေလည်းမရှိဘူးအဲ့တော့ကျွန်တော်တို့ဒေသခံတွေကဒီစိုက်ပြိုးမှုဒီကျွန်တော်ပြန်လည်စိုက်ပြိုးဖို့အတွက်မြေမမရှိရင်လည်းကျွန်တော်ရေရှည်မှာဘလို့မှဖြစ်နိုင်မှာမဟုတ်ဘူးအဲ့တော့ကျွန်တော်အနေနဲ့ကတော့ဒီစိုက်ပြိုးဖို့အတွက်ဒီမြေတွေကိုအမြန်ဆုံးသူတို့ဖော်ထုတ်ပေးမယ်ဆိုတဲ့အတိုင်းအမြန်ဆုံးရရှိခြင်းတယ်ပေါ့ကြေးရသားတွေပြောပြချက်နဲ့မြေကြီးအနေထားရကြည့်မယ်ဆိုရင်လက်ရှိနေရာအသစ်မှာဘလို့မှစိုက်ပြိုးစောက်တော့လို့ရတဲ့အခြေအနေမရှိပါဘူးတောက်သုံးရင်အဆင်ပြေအောင်အစိုးရကစီစဉ်ပေးမယ်ဆိုရင်တော့လုတ်ကန်စောက်တော့စရာမြေမရှိတဲ့အတွက်ရေရှည်ရက်တီရဲ့ခက်ခဲရှိနေပါတယ်လောလောဆယ်မှာတော့ပြောင်းရွှေ့လိုက်ရတဲ့ကြေးရ23ရာကရွာသားတွေကသူတို့ဘဝဆင်ဆက်နေထိုင်ခဲ့တဲ့ကြေးရွာတွေမှာပဲတဖြည်းဖြည်းပြောင်းရွှေ့နေထိုင်နေကြတာကိုသိခဲ့ရပါတယ်ရှင်